ကိုခိုင်မျိုးအနီးကနတ်ပါချီကျေးရွာမှာမြမတက်မတော်နဲ့မြောက်ပိုင်းမဟာမိတ်တပ်ဖွဲ့တို့တိုက်ပွဲဖြစ်ပွားနေလို့ကျေးရွာ၅ရွာကကျေးရွာသားတွေဟာ38မန်ပြင်းကျေးရွာမှာရှိတဲ့မစိုးရကျောင်းတိုက်မှာစစ်ဘေးတန်းရှောင်နေရပါတယ်ခွန်စော်ဦးသတင်းပေးပို့ထားပါတယ်ရှင်အခုကျွန်တော်ရောက်ရှိနေတဲ့နေရာကကိုခိုင်မျိုးနဲ့38မိုင်မန်ပြင်းကျေးရွာမှာဖြစ်ပါတယ်မန်ဝင်းကျေးရွာအလွန်နှစ်ဖက်ကြီးကျေးရွာမှာပြီးခဲ့တဲ့ရက်ပိုင်းကမဟာမိတ်တပ်ဖွဲ့ရင်နဲ့ဒီတပ်မတော်တို့ဒီတိုက်ပွဲတွေဖြစ်ပွားနေပါတယ်လက်ရှိကျွန်တော်ရောက်နေတဲ့အချိန်လေးလဲဒီပြစ်ခတ်တံတွေကြားနေရပါတယ်ဒါကြောင့်နှစ်ဖက်ကြီးကျေးရွာကရွာလူရွာသားတွေကမမင်းကျေးရွာကမစိုးရင်ဘုံကြီးကျောင်းတိုင်းမှာလာပြီးခိုလုံနေကြပါတယ်နှစ်ဖက်ကြီးမှာဖြည့်တောက်ရှင်ဘူးဟာဘယ်လောင်စသားတွေကဒီနေရဲလို့ဒီကပြန်ရောက်ဘယ်နေရဲရှိလဲဒီရောရောက်တာဒီရောဆို3နှစ်ရှိပါတယ်ဒီမမင်းကျေးရွာကဆိုင်တွေအများစုလဲပိတ်ထားပါတယ်ပြီးရခါကျတော့မမင်းကျေးရွာကလူတွေတချို့တိမ်ကြီးကိုရှောင်တယ်တိမ်ကြီးမရှောင်တဲ့လူတွေကတော့ဒီမမင်းကမစိုးရင်ဘုံကြီးကျောင်းတိုင်းမှာခိုလုံနေကြပါတယ်ဟိုတော်တဲ့လူတွေကအဲ့မှာရွာကြီးကမှရှိနေတယ်လို့ကျွန်တော်အဲ့တတိကျတော့ဒီပုံကြီးကျောင်းကိုကြောက်လာပါကြီးလာဟုတ်ကဲ့အဲ့ဘယ်ရွာလဲအနေရောကျွန်တော်တို့ဒီမှန်ပေးပါဩဂုတ်လ15ရက်နေ့ကနေစတင်ပြီးမဟာမိတ်တပ်ခွဲတွေရဲ့ဝင်ရောက်တိုက်ခိုက်မှုတွေကြောင့်တမတော်သားတွေရဲတပ်ဖွဲ့ဝင်တွေအရက်သားပြည်သူတွေတင်ကျင်းပြက်စီးခဲ့ပါတယ်ဒါအပြင်လမ်းသားတွေပြက်စီးရပြင်စစ်ဘေးကြောင့်ပြည်သူတွေလည်းနေ့စဉ်နဲ့အမျှတိုးဝှလာနေပါတယ်လက်ရှိအချိန်ကြီးလည်းစစ်ရေးတင်းမာမှုတွေရှိနေပါတယ်ကျွန်တော်ခွန်စော်ဦးပါ